အေးပါအာရရောက်တယ်အရာမရောက်သေးလို့အေးမပီခံရတာပါအာရရောက်လာရင်အေးပိမဲ့သူတွေကအစင်တင်ပါပဲအေးပိခံရဖို့ထက်အာရရောက်အောင်အရင်ကြိုးစားရမယ်ကိုကအချိန်နဲ့တစ်ခုအတိုင်းတာတစ်ခုရောက်နေပြီဆိုရင်ကိုမလျော်လဲအေးပိချင်နေတဲ့သူတွေက လောကမှာအများကြီးပါပဲသူမျ ए, ားနဲ့ရှင်တဲ့အခါကိုကဖယ်ထားခံရတယ်ချန်ထားခံရတယ်လက်လျူရှုတ်ခန်ထားရတယ်ဆိုရင်သူတို့ကိုအပြစ်မမြင်နဲ့ကိုဘကလူနေသေးလို့ကိုကအရာမရောက်သေးလို့အရေးမပေးတာပဲဆိုတာတတိပြုစဉ်ချင်းရမယ်လောကတဘာဝခုန်ရှိလာရင်ယာဓုဘာဝရှိလာရင်ငွေရှိလာရင် အရေးပေးချင်ကြတာတဘာဝပါပဲဒါပေမဲ့ဒါတွေရှိလို့အရေးပေးခံရတာထက်ယိုသားကြိုးစားအကျင့်ကောင်းလို့အရေးပေးခံရတာမျိုးကပိုပြီးတန်ဖို့ရှိတယ်ပိုပြီးလိပ်ပြာတန်တယ်ဂုံတွေထဲမှာသီလဂုံတမာတိဂုံပညာဂုံကုသိုလ်ဂုံတွေကတော့အကောင်းဆုံးပဲပေါ့ငွေရှိလို့အရေးပေးခံရတာဟာငွေမရှိရင်အရေးမပေတော့ဘူး ยาดุภาวะศีลอเยเปรละห่าไอ้หยาดุภาวะเรมีศีลอเยไม่เปรดอกตีละตมาติปัญญาคงนี่ก็တော့บาหมะไม่ศีลเลตุตตภาวะคงก็ศีลผิดาบะเปะだจังตุเมญเนศีลอะย่าไม่ตวินขันยะลุอเยเปไม่ขันยะลุเลไส้ไม่เปญเนเปาะไส้ต่ะไม่จาเนเปาะตะเร็งกะอชิเตียะรี่จอก တပြင်ကအရာရောက်နေအခိုက်အတန့်အေးပေးခံရတာထက်စာရင်ကို့လေးပြကိုတန့်ပြီးကို့ကိုကြင်တရားနဲ့ကိုကိုကိုယ်တိုင်းအရာရောက်နေရင်ဘာသူအေးပေးပေးမပေးပေးကို့အတွက်ကတော့အေးဆေးပါပဲလေအေးပေးခံခြင်းရင်အရာရောက်အောင်ကြိုးစားဖို့တော့လိုရာပေါ့အရာရောက်လာရင်အေးပေးမဲ့သူကအဆင်သင့်ပါပဲလေ